တလောလူတိုင်းလူလိုခံစားနေရတဲ့ကျန်းမာရေးပြဿနာတစ်ရပ်ကအိုမီခရွန်ကူးစက်ခံရပြီးလေကြောင်းတွေကရားတာလေကြောင်းနာတာချောက်ဆိုးတာနဲ့အတန်ဝင်တာပါဒီလိုခံစားရတဲ့လက္ခဏာတွေတဲကမှစကားပြောလိုက်တိုင်းအတက်တက်အတန်ထွက်ပြီးစကားပြောရတာကိုအမှန်ဖြစ်စေတဲ့အိုမီခရွန်ကြောင့်အတန်ဝင်တာကိုတတ်တာစီမဲ့အိမ်တွင်းကူထုံးတွေအကြောင်းပြောပြပေးခြင်းပါတယ်ကျမရင်နဲ့ပတ်သက်တဲ့ဆောင်းမတွေကိုအချိန်နဲ့တပြေးညီသိရှိနိုင်စေဖို့ဗီဒီယိုရဲ့ညာဘက်အောင်နာမှာရှိတဲ့ Subscribe ကိုနှိပ်ပြီးတော့နောက်ထပ်ဗီဒီယိုတွေတင်ရင်လည်းအတိပေးချက်ရအောင်ခေါင်းလောင်းပုံစံလေးကိုနှိပ်ခဲ့ပေးပါအောင်နော်အတန်ဝင်ပြီးလေချောင်းနာနိုင်တဲ့အကြောင်းရင်းထံတွေကဘာတွေလဲဒီအချက်တွေကြောင့်အတန်ဝင်ပြီးလေချောင်းနာတာကိုဖြစ်စေနိုင်ပါတယ်ဆက်လက်တောက်တာဓမ္မတဲတဲ့အရာတစ်ခုခုကိုရှူရှိုက်မိတာစားချင်ရည်ပြန်ဆန်တတ်တာ Steroid ရှူမိတာအေးမိဖျားနာဖြစ်တာကိုဗစ်ဗိုင်းရပ်စ်ကူးစက်ခံရတာအထူးသဖြင့်အိုမီခရွန်ကူးစက်ခံရတာတွေကြောင့်အသံဝင်ပြီးလေကြောင်းနာစေနိုင်ပါတယ်အိုမီခရွန်ကြောင့်လေကြောင်းနာပြီးအသံဝင်ခဲ့ရင်တော့အခုလိုလေးတွေလှုပ်ဆောင်ပေးလို့ရပါတယ်ရေမြမြတောက်ပါရေထဲပြေဝတာကလေကြောင်း၆တာကိုတတ်တာစေပြီးအသံဝင်တာကိုတတ်တာစေနိုင်ပါတယ်ဒါကြောင့်လေကြောင်းနာတဲ့အသံဝင်နေဆိုရင်ရေမြမြတောက်ပါရေနွေးနွေးလေးတောက်ပေးတာကလည်းအဆင်ပြေပါတယ်ရင်းနွေးချမ်းပူပူလေးဒါမှမဟုတ်စွပြုတ်နွေးနွေးလေးတောက်ပေးလို့ရပါတယ်။စားရည်ပလုတ်ခြင်းပေးပါ။အယိုးရှင်းဆုံးအိမ်တွင်းကူထုံးတည့်ရပါ။ဘက်တီးရီးယားတွေကိုတိုက်ဖြတ်ပေးနိုင်တဲ့အာနိသင်ရှိပါတယ်။ရောင်ရမ်းနာကိုတတ်တာစေနိုင်တယ်လို့လဲချောင်းနာတာကိုလည်းတတ်တာစေနိုင်ပါတယ်။စားလက်ဖက်ရည်စုံတစ်ဝက်စာကိုရင်းနွေးနွေးတစ်ခွက်နဲ့ရောဆက်လို့ပလုတ်ခြင်းပေးပါ။တနေ့ကို၃ချိန်ကနေ၅ချိန်လောက်အထိလုပ်ပေးပါ။ပန်းနီရှာလကာရည်နဲ့ပလုတ်ခြင်းပေးပါ။ဘက်တီးရီးယားတွေကိုတိုက်ဖြတ်ပေးနိုင်တယ်လို့မှုပိုးတွေကိုလည်းအကောင်းဆုံးဖယ်ရှားပေးနိုင်ပါတယ်။ယောဂပိုးတွေကြောင့်အတန်ဝင်ပြီးလေချောင်းနာတာကိုအမြန်ဆုံးတတ်တာစေဖို့အကောင်းဆုံးအထောက်အပံ့ပေးနိုင်ပါတယ်။ပန်းသီးရှာလကာရီလက်ဖက်ရည်စုံတစ်စုံစာကိုရင်းနွေးနွေးတစ်ခွက်နဲ့ရောပြီးတနေ့ကို2ချိန်ပလုတ်ခြင်းပေးပါ။ဂျင်းစားပါ။ဂျင်းကနာကျင်ရောင်ရမ်းမှုကိုတတ်တာစေနိုင်တယ်လို့ဓာတ်တိုးဆန့်ကျင်အာနိသင်ကျယ်ဝတာကြောင့်ကိုယ်ကအားကိုကောင်းစေနိုင်ပါတယ်။လေချောင်းနာတာနဲ့အတန်ဝင်တာကိုအထီးရောက်ဆုံးတက်တာစေနိုင်မဲ့မိဖို့ကြောင့်စေဝါတမျိုးပါဂျင်းကိုပပလေးတွေလိပြီးဝါးစားလို့ရတယ်လို့ရင်းနှီးစုစုလေးကိုဂျင်းထည့်ပြုတ်ပြီးဂျင်းပြုတ်ရည်တောက်ပေးလို့လည်းရပါတယ်ပြားရည်တောက်ပါပြားရည်ကတက်ရှိတွေအတွက်သဘာဝကပေးတဲ့ကျန်းမာရေးလက်ဆောင်တစ်ခုပါရောင်ရမ်းမှုကိုတက်တာစေနိုင်တယ်လို့ဘက်တီးရီးယားတွေကိုတိုက်ဖြတ်ပေးနိုင်စွမ်းလည်းရှိပါတယ်ပြားရည်နှစ်ဆတံမြာရည်တစ်ဆရောပြီးတနည်းကို2ချိန်ကနေ3ချိန်အထိတောက်ပေးလို့ရပါတယ်။ရင်းနွေးထဲမှာထက်ပြီးတောက်လို့လည်းရပါတယ်။ကြက်သွန်ပြူစားပါ။ဘက်တီးရီးယားတွေမှုပိုးတွေကိုအကောင်းဆုံးတိုက်ဖြတ်ပေးနိုင်ပြီးကိုယ်ခံအားကောင်းစေနိုင်ပါတယ်။အစိမ့်တို့စားလို့ရတယ်လို့ဟင်းကားတဲ့ထက်ချက်စားလို့လည်းရပါတယ်။အရင်ညစ်ပြီးရင်းနွေးနဲ့ရောဆက်တောက်သုံးပေးရင်လည်းအတန်ဝင်နာကိုမြန်မြန်တတ်တာစေနိုင်ပါပါ။နနွင်းစားပေးပါနာကျင်ရောင်ရမ်းမှုကိုတတ်တာစေနိုင်ပြီးလေချောင်းနာတာကိုအထီးရောက်ဆုံးတတ်တာစေနိုင်ပါပါ။နနည်းလက်ဖြစ်ရည်စုံတစ်ဝက်စာကိုနွားနို့တစ်ခွက်နဲ့ရောဆက်ပြီးတနည်းကို2ချိန်ကနေ3ချိန်လောက်အထိတောက်လို့ရပါတယ်။အိုမီခရွန်ကြောင့်လေချောင်းနာပြီးအတန်ဝင်ခဲ့ရင်ဒီနီလန်းလေးတွေကိုလှုပ်ဆောင်ကြည့်လိုက်ပါနော်။အပြင်ထွက်တိုင်းမတ်စတက်ဖို့မမေ့ပါနဲ့။ဒီဆောင်မကို Hello Hair Group ကရေးသားတင်ဆက်ထားတာဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။